ဒီနေ့တင်တို့နဲ့အတူလေ့လာကြမယ့်ဖျားသခင်ရဲ့နှုတ်ကပတ်တော်ခေါင်းစဉ်ကတော့ငါသည်မျက်မမြင်ဖြစ်ခဲ့သည်သို့တော်ယခုမြင်ရသည်ပဲဖြစ်ပါတယ်ရှင်ယောဟန်ခရစ်ဝင်ထဲကမျက်မမြင်တယောက်ကအမောင်ထုထဲမှာရှိနေခဲ့ပြီးတော့ခရစ်တော်ရဲ့ကျေးဇူးတော်ကြောင့်မြင်နိုင်ပြီးနောက်ပိုင်းပြောခဲ့တဲ့စကားကိုအဓိကအကြောင်းအရာဖြစ်ထားပြီးတင်တို့နဲ့အတူဘုရားသခင်ရဲ့နှုတ်ကပတ်တော်ကိုလေ့လာမှာဖြစ်ပါတယ်တောက်ပတဲ့ကဘာကိုမြင်ခွင့်ရတဲ့မျက်မမြင်နဲ့ငွေကလေးကအရာအလုံးကိုမြင်နိုင်ခဲ့တဲ့သူနှမျိုးမှာမြင်နိုင်တာနဲ့ပတ်သက်ပြီးတော့ဘယ်သူကပိုကျေးဇူးတင်မယ်လို့ထင်ပါတယ်လဲဘုရားသခင်ကအရာအလုံးကိုမြင်နိုင်တဲ့မျက်စိကိုပေးထားတာနဲ့ပတ်သက်ပြီးပေါ့ပေါ့ပါပါထင်တဲ့သူတွေရှိပါတယ်ဒါပေမဲ့တူညီတဲ့အရာဖြစ်ပေမဲ့အခုထိလုံးဝမသိခဲ့ပဲမမြင်နိုင်ခဲ့တဲ့ကဘာကိုဘုရားသခင်ကဖွင့်ပေးတဲ့အခါသူခံစားရတဲ့ခံစားချက်ဟာခြားနားပါတယ်ငွေကလေးကမျက်မမြင်ဖြစ်တဲ့သူကယေရှုခရစ်ရဲ့ကျေးဇူးတော်ကြောင့်ရှိတော်ရေကန်ကိုသွားပြီးမျက်စိကိုဆေးပြီးနောက်ပိုင်းအရာအလုံးကိုမြင်နိုင်လာတဲ့အခါသူ့ရဲ့ဝမ်းမြောက်မှုကတော့စကားနဲ့ဖော်ပြလို့တောင်ရမှာမဟုတ်ပါဘူးဒီလိုပဲကျွန်တော်တို့လည်းဝိညာဏဆိုင်ရာမောင်မိုက်ထဲမှာရှိနေခဲ့ပြီးတော့ဒီနေ့မှာဘုရားသခင်ကကျွန်တော်တို့ကိုအမှန်တရားကိုသိမြင်စေတော်မူခဲ့ပါတယ်ကောင်းကင်အဖေကိုသိစေပြီးကောင်းကင်အမေကိုမြင်စေတဲ့အခါကျွန်တော်တို့အထဲမှာရှိတဲ့ဝိညာဉ်ကတော့အယံဝမ်းသာလွန်းလို့ခုန်ပေါက်ခဲ့တယ်လို့ထင်ပါတယ်ဒါကြောင့်ဒီနေ့ခဏတာလက်တွေ့ခံစားကြည့်ကြရအောင်မိသားစုဝင်တို့မျက်စိကိုခဏမှိတ်ပေးကြပါကျွန်တော်တို့အားလုံးမမြင်နိုင်တဲ့ကဘာစီကိုခဏသွားကြည့်ကြရအောင်အခုမျက်စိကိုမှိတ်ပေးကြပါအခုသင်တို့မျက်စိမိတ်နေတာလဲဒီနေ့တရားဒေသနာရဲ့တစ်စိတ်တစ်ပိုင်းဖြစ်ပါတယ်မျက်မမြင်လို့ပဲပြောရင်သူတို့ဘလောက်မုန်းချက်မလဲဆိုတာကိုသင်တို့ကောင်းကောင်းသိမှာမဟုတ်ပါဘူးဒီနေ့ဟာကြားယုံပဲကြားတဲ့တရားဒေသနာမဟုတ်ပဲလက်တွေ့ခံစားရတဲ့တရားဒေသနာဖြစ်ပါတယ်မြင်ရတယ်ဆိုတာဘယ်လောက်ပြောစရာကောင်းတယ်လဲဆိုတာကိုကျွန်တော်တို့အားလုံးသိသင့်ပါတယ်ဘုရားသခင်ကကောင်းကြီးကိုပေးထားခဲ့ပေမဲ့ကျွန်တော်တို့ဟာအမြဲတမ်းမြင်နေရတဲ့အတွက်ဘုရားသခင်ရဲ့ကျေးဇူးတော်အတွက်ကျေးဇူးမတင်တတ်ကြပါဘူးကျွန်တော်တို့ကိုခွင့်ပြုပေးထားတဲ့အသက်ရဲ့အမှန်တရားအားလုံးကြောင့်အစပိုင်းမှာတော့အယံစိတ်လှရှားခဲ့ပေမဲ့နောက်ပိုင်းမှာတော့ပုံမှန်ဖြစ်ရိုးဖြစ်စဉ်အဖြစ်မှတ်ယူကြပြီးတော့ကျွန်တော်တို့အတွက်ဘာမှအတိတ်ပဲထပ်ရှိမလာတော့တဲ့အရာအဖြစ်နဲ့ကြားနာကြပါတယ်မိသားစုဝင်တို့အခုမျက်စိမိတ်နေတဲ့အတွက်မမြင်ချင်ကြဘူးလားကျေးဇူးပြုပြီးကျွန်တော်ကိုမြင်စေပါဒီမျက်စိနှစ်ဖက်နဲ့လှပတဲ့ကဘာကိုမြင်ခွင့်ပေးပါအိုဒါဝိဒ်ရဲ့အမျိုးအနွယ်တင်တို့ငါ့ကိုဘာလို့စေချင်ကြတာလဲသခင်ကျွန်တော်မြင်ခြင်းပါတယ်သင်ယုံကြည်ခြင်းအတိုင်းဖြစ်စေသင်တို့အခုမွန်းကျက်နေတယ်နော်အခုသင်တို့ရဲ့စိတ်ခံစားချက်ကဘယ်လိုပါလဲမြန်မြင်ခြင်းပါသလားအခုသင်တို့ရဲ့အတန်ကိုကြားတော့10%လောက်ပဲမြင်ခြင်းတယ်လို့ကျွန်တော်ခံစားရပါတယ်ဒီလိုနဲ့သင်တို့ကိုမိနစ်30ဒါမှမဟုတ်1ရက်လောက်မျက်စိမိတ်ပြီးရှောက်သွားကြည့်ပါလို့ပြောရင်သင်တို့ဟာအရာတိုင်းမွန်းကျက်ပြီးစိတ်မကောင်းဖြစ်သွားပါလိမ့်မယ်ဒီနေ့ဟာနားနဲ့ကြားယုံပဲကြားတဲ့တရားဒေသနာမဟုတ်ပဲလက်တွေ့ခံစားကြည့်တဲ့ဝိပုချင်းကတဆင့်ဘုရားသခင်ကကျွန်တော်တို့အားလုံးကိုသိစေချင်တာဟာကျွန်တော်အရင်ကမျက်မမြင်ဖြစ်ခဲ့ပါတယ်ဒါပေမဲ့အခုမြင်နေရပါတယ်အဲ့ဒီမျက်မမြင်ကဘယ်လောက်ဝမ်းသာပြီးပျော်ရွှင်ခဲ့မှာလဲဘယ်လောက်တောင်ဝမ်းမြောက်မှုပြည့်စုံခဲ့မှာလဲအခုမြင်ဖို့အလိုရှိတဲ့သူတွေဟာယုံကြည်ခြင်းအတိုင်းဖြစ်ပါစေအခုမျက်စိကိုဖွင့်ကြပါအခုဒီအချိန်ကပျော်ရွှင်ပါသလား
ခုနကမျက်စိကိုမိနေတဲ့အချိန်ကပျော်ရွှင်ပါသလားအခုကျွန်တော်တို့ခံစားတဲ့ခံစားချက်ကမျက်မမြင်ရဲ့မျက်စိပွင့်လာတဲ့အခါခံစားရတဲ့ခံစားချက်ပဲဖြစ်ပါတယ်ဝါဒီလိုခန္ဓာကြီးကျယ်တဲ့ကဘာရှိတာပဲဒီလိုအံ့ဖွယ်ကဘာရှိတာပဲငါဟာတကယ်မင်္ဂလာရှိတဲ့သူပဲဘယ်အရာကငါ့ကိုဒီထက်ပိုဝမ်းမြောက်စေနိုင်မှာလဲငါဟာကောင်းကြီးခံရတဲ့သူပဲမိသားစုဝင်တို့ဇီးုံထဲမှာအမှန်တရားထဲမှာဝင်လာတဲ့ကျွန်တော်တို့ဟာကောင်းကင်နိုင်ငံကိုတွားနိုင်တဲ့သူတွေဖြစ်တယ်လို့ကျွန်တော်တို့အမြဲတမ်းယုံကြည်နေကြပါတယ်ဒါပေမဲ့ဖျားသခင်ကိုခဏခဏကျေးဇူးမတင်ကြပါဘူးမျက်မမြင်ဖြစ်ခဲ့ပေမဲ့မြင်နေတဲ့အချိန်ကကြာလေလေအရာရာတိုင်းလှုပ်ရုပ်လှုပ်စင်ဖြစ်လာလေလေပါပဲအမြဲတမ်းမြင်နေရလို့ပေါ့ဒါကြောင့်ကျွန်တော်အရင်ကမျက်မမြင်ဖြစ်ခဲ့ပေမဲ့အခုမြင်နိုင်ပါတယ်ဆိုပြီးဖျားသခင်ကိုအများကြီးကျေးဇူးတင်နိုင်တဲ့ကျွန်တော်တို့ဆက်ဆက်ဖြစ်ကြပါစို့ကျွန်တော်တို့ကိုဗြိဉ္ဉ်တရားသည့်အဖေအမေနဲ့ဇီးုံကိုတည်ခွင့်ပေးပြီးကောင်းကင်နိုင်ငံကိုဝင်စားနိုင်တဲ့ဘုန်းတော်လမ်းကိုဖွင့်ပေးခဲ့တဲ့ကျွန်တော်တို့ရဲ့ဖျားသခင်ကိုပို့ပြီးများပြားတဲ့ကျေးဇူးတင်ခြင်းထာဝရဘုန်းတော်နဲ့ချီးမွမ်းခြင်းကိုပေးနိုင်တဲ့အံ့ဖွယ်ဥပုံနဲ့ဖြစ်ဖို့မျှော်လင့်ပါတယ်ရှင်ယောဟန်ခရစ်ဝင်အခန်းကြီး9အခန်းငယ်25ကိုအတူတကွကြည့်ကြရအောင်ဝေးကလေးကမျက်မမြင်ဖြစ်တဲ့သူကရှိတောင်ရေကန်မှာမျက်စိကိုဆေးပါလို့ယေရှုခရစ်တော်မိန့်တော်မူတဲ့အတိုင်းနာခံတဲ့အတွက်နောက်ဆုံးမှာမြင်နိုင်ခဲ့ပါတယ်ယူဆိုးဖြစ်သည်မဖြစ်သည်ကိုအကျွန်ုပ်မသိအကျွန်ုပ်သည်အထက်ကမျက်စိကမ်း၍ယခုမျက်စိမြင်သည့်အကြောင်းတစ်ခုကိုအကျွန်ုပ်သိသည်ဟုဆို၏ယူဒလူတွေယေဘရဟိတ်တွေနဲ့သူတို့ရဲ့အဖွဲ့တွေကဥပုံနှစ်မှာဒီလိုအလုပ်မျိုးကိုလုပ်ခဲ့တယ်ဆိုပြီးယေရှုခရစ်ကိုအပြစ်တင်ခဲ့ကြပါတယ်မျက်မမြင်ရဲ့မျက်စိကိုဖွင့်ပေးခဲ့တဲ့ဆိုတာဟာဘယ်လောက်တောင်အံ့ဩစရာကောင်းပြီးကောင်းမွန်တဲ့အလုပ်ဖြစ်ပါသလဲတကယ်မင်္ဂလာရှိတဲ့အလုပ်ဖြစ်ပေမဲ့ယေရှုခရစ်လွတ်ဆောင်သမျှကိုစัจ jin ပုံခံဖို့အတွက်သူတို့ဟာမျက်မြင်ကိုရှာဖွေပြီးမေးတဲ့အခါမှာမျက်မြင်ကဒီလိုပြောခဲ့ပါတယ်သူကဘယ်သူလဲဆိုတာကျွန်တော်ကောင်းကောင်းမသိပါဘူးဘာဖြစ်လို့လဲဆိုရင်ကျွန်တော်မျက်စိမမြင်တော့ကတွေ့ခဲ့လို့ပါပဲဒါပေမဲ့သူလှုပ်ခိုင်းတဲ့အတိုင်းလှုပ်တဲ့အခါအခုကျွန်တော်ရဲ့မျက်စိကဒီလိုပွင့်လင်းလာခဲ့တာပါကျွန်တော်ဟာမွေးကလေးကမျက်မမြင်ဖြစ်ခဲ့ပေမဲ့အခုမြင်နေရပါတယ်ဒါဟာအစစ်မှန်ပါပဲအခန်းငယ်31ကိုတွားကြည့်ရအောင်ဖျားသခင်သည်လူဆိုးတို့စကားကိုနားထောင်တော်မမူသည်ကိုငါတို့သိကြ၏ဖျားသခင်ကိုယုံကြည်လက်မြတ်၍အလိုတော်ကိုလိုက်တော်သူဖြစ်လျင်ထိုသူ၏စကားကိုနားထောင်တော်မူ၏အမိဝမ်တွင်ကပင်မျက်စိကန်းတော်သူကိုမျက်စိမြင်စေခြင်းကတတ်နိုင်သည်ကိုကဘာဥမှစ၍မကြစဖူးထိုသူသည်ဖျားသခင်ဆေလွတ်တော်မူသောသူမဟုတ်လျင်အဘယ်အမှုကိုမျှမတတ်နိုင်ဟုပြောဆို၏မျက်မမြင်ဟာယေရှုခရစ်အကြောင်းကိုပြောတဲ့အခါဖျားသခင်ဆေလွတ်တော်မူတဲ့သူမဟုတ်ဘူးဆိုရင်ဒီအမှုကိုကဘာဥကစပြီးဘယ်သူကများလှုပ်ဖို့လို့လဲဆိုပြီးယေရှုခရစ်ကိုစန့်ကျင်တဲ့သူတွေရှိမှသူ့ရဲ့ယုံကြည်ခြင်းကိုဒီလိုမျိုးဖော်ပြခဲ့ပါတယ်အခန်းငယ်35နင်ထုတ်သည့်အကြောင်းကိုယေရှုသည်ကြားပြီးမှထိုသူကိုတွေ့တော်မူလျင်သင်သည်ဖျားသခင်၏သားတော်ကိုယုံကြည်သလောဟုမေးတော်မူ၏သခင်အကျွန်ုပ်ယုံကြည်ရမည်အကြောင်းဖျားသခင်၏သားတော်ကအဘယ်သူနည်းဟုမေးလျှောက်တော်ယေရှုကသင်သည်ထိုသူကိုမြင်ခဲ့ပြီးသည့်တာမကသင်နှင့်ယခုစကားပြောသောသူသည်ဖျားသခင်၏သားတော်ဖြစ်သည်ဟုမိန့်တော်မူလျင်သခင်အကျွန်ုပ်ယုံကြည်ပါ၏ဟုလျှောက်၍ညွတ်ပြတ်ကိုးကွယ်လေ၏မျက်မမြင်ကယေရှုခရစ်နဲ့ပတ်သက်ပြီးမသိခဲ့ပေမဲ့ယေရှုခရစ်ကိုစယုံကြည်လာတဲ့အကြောင်းကိုရှင်ယောဟန်အခန်းကြီး9မှာမှတ်တမ်းတင်ထားပါတယ်ကျွန်တော်တို့လည်းဥပုသ်နေ့ကဘယ်နေ့လဲဖျားသခင်ကိုမမှန်ကန်ကန်ဝတ်ပြုခြင်းပေမဲ့ဝတ်ပြုရမယ့်နေ့ကဘယ်နေ့လဲမသိပဲမောင်မိုက်ထဲမှာနေထိုင်ခဲ့ကြပါတယ်မျက်မမြင်လို့အခြေအနေဖြစ်ရှိနေခဲ့ပါတယ်ကောင်းကင်အဖေရောကောင်းကင်အမေကိုပါမသိခဲ့ပါဘူးဒါပေမဲ့ကောင်းကင်အဖေအမေကြွလာပြီးတော့ဥပုသ်နေ့ပတ်သက်ခါပရိညင်တရားသစ်တွေကိုမြင်ခွင့်ပေးပြီးမေလိခိစေဒရဲ့အယက်အယံအားဖြင့်ဒီမြေကြီးကိုကြွလာတဲ့သူကဘယ်သူလဲဆိုတာကိုမြင်ခွင့်ပေးပြီးတော့အသက်ပင်ရဲ့အတိအစစ်အမှန်ကိုယူဆောင်လာပေးတဲ့သူက
ဘယ်သူလဲဆိုတာကိုမြင်ခွင့်ပေးတော်မူခဲ့ပါတယ်အရင်တုန်းကကျွန်တော်တို့ဟာမျက်မမြင်တွေဖြစ်ခဲ့ပါတယ်မျက်စိကိုဖွင့်ခဲ့ပေမဲ့မမြင်နိုင်ခဲ့တာတွေအများကြီးရှိခဲ့ပါတယ်ဒါပေမဲ့အခုတော့မြင်နိုင်ပြီးအခိုင်အမာယုံကြည်လာပြီမဟုတ်ပါလားအေလိရှဲခေတုံးကကောင်းကင်စစ်တပ်ကမြို့ပတ်ဝန်းကျင်ကိုဝန်းရံထားပြီးအေလိရှဲနဲ့ဂေဟာစီကိုကာကွယ်ဆောက်ရှောက်နေခဲ့ပါတယ်ဒါပေမဲ့ဂေဟာစီရဲ့မျက်စိမပွင့်သေးတဲ့အတွက်သူဟာရှုရိစစ်တပ်ကိုပဲမြင်နေခဲ့ရပါတယ်သူဟာကြောက်လို့တဆက်ဆက်တုန်ခဲ့ပါတယ်ဒါပေမဲ့ဘုရားသခင်ကသူ့ရဲ့ဝိညာဏမျက်စိကိုဖွင့်ပေးတဲ့အခါကောင်းကင်ရဲ့အတိုင်းမသိအောင်များပြားတဲ့စစ်တပ်တွေကရှုရိစစ်တပ်ရဲ့ပမာဏထက်များတာကိုမြင်တဲ့အခါအံ့ဩပြီးစိတ်လှုပ်ရှားခဲ့ပါတယ်အဲ့ဒါကိုအေလိရှဲသမိုင်းထဲမှာတွေ့နိုင်တယ်မဟုတ်ပါလားမိသားစုဝင်တို့ကျွန်တော်တို့ရဲ့ပတ်ဝန်းကျင်မှာမမြင်နိုင်ပဲဖြတ်ကျော်သွားတာတွေအများကြီးရှိပါတယ်ဖျားသခင်ကိုယုံကြည်တယ်ဆိုပြီးဖျားသခင်ကိုမသိပဲယေရှုခရစ်ဟာဒီမြေကြီးကိုလူကိုခန္ဓာဝတ်ဆင်ပြီးကြွလာတဲ့ဖျားသခင်ဖြစ်ပေမဲ့အဲ့ဒီဖျားသခင်ကိုမသိမြင်ခဲ့တဲ့ယူဒလူတွေဒါကြောင့်ယေရှုခရစ်ကသူတို့ကိုဘယ်လိုပြောခဲ့ပါသလဲသင်တို့ဟာမျက်မြင်တွေဖြစ်တယ်လို့ပြောခဲ့ပါတယ်ဘာဖြစ်လို့လဲသူတို့ဟာဘုရားသခင်ကိုယုံကြည်တယ်လို့ပြောပြီးတော့ဘုရားသခင်ကသူတို့ရှေ့မှာရှိပေမဲ့ဘုရားသခင်ကိုအတိအမှတ်မပြုလို့ပါပဲဒါကြောင့်ယေရှုခရစ်ဟာသူတို့ကိုမျက်မြင်တွေဖြစ်တယ်လို့ပြောခဲ့တာဖြစ်ပါတယ်သင်တို့ဟာမျက်မြင်တွေဖြစ်တယ်မျက်မြင်ကမျက်မြင်ကိုခေါ်ဆောင်ရင်နှစ်ယောက်စလုံးတွင်းထဲကိုကြားလိမ့်မယ်ပျက်စီးသွားလိမ့်မယ်ကျွန်တော်တို့ဟာခုထိအရာများစွာကိုမမြင်နိုင်ခဲ့ပဲမျက်စိမပွင့်ခဲ့ပါဘူးဒါပေမဲ့ဒီနေ့ကစပြီးပိုကြီးမားတဲ့ဝိညာဏမျက်စိကိုဖွင့်ပြီးတော့ဂေဟာစီကကောက်ကင်စစ်တပ်ကိုမြင်ခဲ့တယ်လို့မျိုးတကယ်ဖွဲ့စည်းထားတဲ့ဝိညာဏကဘာကိုမြင်နိုင်တဲ့ကျွန်တော်တို့ဆက်ဆက်ဖြစ်ကြရပါမယ်ယေရှုခရစ်ကဒီမြေကြီးကိုကြွလာခဲ့ပေမဲ့လူများစွာဟာယေရှုခရစ်ကိုနားမလည်ခဲ့တဲ့ကိစ္စတွေအများကြီးရှိခဲ့ပါတယ်အဲ့ဒီအထဲမှာမှဒီနေ့အနှဲငယ်ရှာဖွေကြည့်ကြရအောင်ရှင်ယောဟန်ခရစ်ဝင်အခန်းကြီး30အခန်းငယ်30ကိုအတူတူကြည့်ကြရအောင်ငါသည်ငါခမဲတော်နှင့်တလုံးတဝတဲ့ဖြစ်သည်ဟုမိန့်တော်မူ၏ထိုအခါယူဒလူတို့သည်ကိုတော်ကိုခဲနှင့်ပစ်ခြင်းကတပံကြောက်ခဲတို့ကိုကောက်ယူကြ၏ယေရှုကလည်းငါသည်ငါခမဲတော်၏အခွင့်နှင့်ကောင်းသောအမှုအများတို့ကိုတင်းတို့အားပြပြီးထိုအမှုတို့တွင်အဘယ်မည်သောအမှုကြောင့်ငါကိုခဲနှင့်ပစ်ကြမည်နည်းဟုမေးတော်မူလျင်ယူဒလူတို့ကကောင်းသောအမှုကြောင့်ခဲနှင့်ပြည့်မည်မဟုတ်သင်သည်လူဖြစ်လျက်ပင်ဖျားသခင်ဖျောက်ဆောင်၍ဖျားသခင်ကိုလွန်ကျူးသောစကားကြောင့်ခဲနှင့်ပြည့်မည်ဟုဆိုကြ၏ဖျားသခင်ကိုယ်တိုင်လူစားတိနဲ့ဒီမြေကြီးကိုကြွလာခဲ့ပါတယ်လူတွေဟာသူ့ကိုအတိမတ်မပြုတ်ခဲ့ကြပါဘူးငါကဖျားသခင်ဖြစ်တယ်လို့မိန့်တော်မူတဲ့အတွက်ကြောက်ခဲတွေနဲ့ပြစ်ဖို့လုပ်ခဲ့ကြတာဖြစ်ပါတယ်ဖျားသခင်ကအဲ့ဒီလိုသိစေခဲ့ပေမဲ့သူတို့ဟာကြောက်ခဲနဲ့ပြစ်ဖို့လုပ်ခဲ့ကြပါတယ်သူတို့ရဲ့ဝိညာဏမျက်စိကဘယ်လိုဖြစ်နေခဲ့လို့ပါလဲမျက်မမြင်ဖြစ်ခဲ့လို့ပါပဲသူတို့ဟာမသိခဲ့ကြပါဘူးလူကိုယ်ခန္ဓာဝတ်ဆင်ထားတဲ့အချက်တစ်ချက်ကြောင့်သူတို့ရဲ့မျက်စိဟာလုံလုံလဲလျားပိတ်သွားခဲ့တာဖြစ်ပါတယ်မိသားစုဝင်တို့ဒီတန်ရှင်းသောဝိညာဉ်တော်ခင်မှာလဲဝိညာဉ်တော်နဲ့မင်္ဂလာဆောင်သူတို့သမီးဖြစ်တဲ့ဖျားသခင်ကလူကိုယ်ခန္ဓာဝတ်ဆင်ပြီးဒီမြေကြီးကိုကြွလာခဲ့ပါတယ်မျက်မမြင်ဖြစ်ရင်မြင်လျက်နဲ့မမြင်နိုင်ပါဘူးမျက်မမြင်ဘဝကနေနှုတ်ထွက်ရမှာဖြစ်ပါတယ်မိသားစုဝင်တွေမျက်စိကိုခဏမိတ်ထားတော့ကအယံမွန်းချက်ခက်ကြမှာပါဒီနေရာမှာကောင်းကင်အမေရောကောင်းကင်အဖေရောချေးရတဲ့ကျွန်တော်တို့ဇီးအုပ်ညီအကိုမောင်နှမတွေရောရှိကြပေမဲ့မျက်စိကိုမိတ်ထားတဲ့အတွက်ဘယ်သူမှမရှိသလိုခံစားရပါတယ်ဘယ်သူမှမရှိသလိုထင်ရပါတယ်ကောင်းကင်ရဲ့အတိုင်းမသိအောင်များတဲ့ကောင်းကင်တမန်တွေကကျွန်တော်တို့နဲ့အတူသွာလာနေပြီးကျွန်တော်တို့အေးဝင်ကလေးလှုပ်ဆောင်တဲ့နေရာတိုင်းမှာကူညီနေပေမဲ့ကိုတယောက်ပဲရှိသလိုခံစားခဲ့တာတွေအများကြီးရှိပါတယ်မိသားစုဝင်တို့အခုကျွန်တော်တို့ဟာဝိညာဏမျက်စိကိုဖွင့်ကြရမှာဖြစ်ပါတယ်ဝိညာဏမျက်စိကိုဖွင့်တဲ့အခါဂေဟာစီရဲ့စိုးရိမ်မှုတွေပျောက်သွားခဲ့ပါတယ်ကျွန်တော်တို့ဘက်မှာဘယ်သူမှမရှိဘူးလို့ထင်ခဲ့ပေမဲ့မျက်စိကိုဖွင့်ကြည့်တဲ့အခါ
ရန်သူစစ်တပ်ထက်များပြားတဲ့ကောင်းကင်ရဲ့ကြီးမားတဲ့စစ်တပ်ကသူတို့ကိုစောက်ရှောက်နေပြီးအတူရှိနေတယ်ဆိုတာကိုသိမြင်ပြီးတော့ကြီးမားတဲ့တတ္တိရှိလာခဲ့ပါတယ်ရှင်ယောဟန်ခရစ်အခန်းကြီး9မှာငွေကလေးကမျက်စိမမြင်တဲ့သူကတော့ရှိလောင်ရေကန်မှာမျက်စိကိုဆေးလော့လို့မိတော်မူတဲ့ယေရှုခရစ်တော်ရဲ့အမိန့်တိုင်းနာခံတဲ့အခါမြင်နိုင်ခဲ့ပါတယ်အရာရာတိုင်းကမျက်စိပိတ်နေခဲ့တုန်းကနဲ့မတူဘဲလုံးဝပြောင်းလဲသွားခဲ့ပါတယ်အယောင်လဲခွဲခြားနိုင်ပြီးရှေ့မှာရှိတဲ့လူကဘယ်သူလဲဆိုတာကိုလည်းသိလာပြီးတော့ရှေ့မှာရှိတဲ့ယေရှုခရစ်ကဖျားသခင်ဖြစ်တဲ့ဆိုတာကိုလည်းအားလုံးသိမြင်လာခဲ့ရပါတယ်ဒီနောက်ဆုံးခေတ်မှာကျွန်တော်တို့ဟာဝိညာဉ်တော်နဲ့မင်္ဂလာဆောင်သူတို့သမီးနဲ့အတူရှိနေကြပါတယ်အတူရှိနေရင်တော့အခုထိမမြင်နိုင်သေးတဲ့သူတွေရှိသလိုကြားရင်တော့အခုထိမကြားနိုင်သေးတဲ့သူတွေရှိပါတယ်ရှင်မသက်ခရစ်အခန်းကြီး73အခန်းငယ်14ကိုအတူတူကြည့်ကြရအောင်ဟေရှာယဟောဘူးသောအနာဂတ်စကားဟုမူကားသင်တို့သည်ကြားလျက်ပင်အနက်ကိုနားမလဲပဲကြားကြလိမ့်မည်မြင်လျက်ပင်ဘလို့လဲမြင်လျက်ပင်အာယုံမပြုတ်ပဲမြင်တယ်ဆိုတာတနည်းနဲ့ပြောရရင်မျက်မမြင်ပဲမဟုတ်ပါလားအခန်းငယ်15အကြောင်းမူကားဤလူမျိုးသည်မျက်စိမမြင်နားမကြားစိတ်နှလုံးမသိအကျင့်မပြောင်းလဲသူတို့အနာရောဂါကိုငါမငြိမ့်စေရသည့်တိုင်အောင်သူတို့စိတ်နှလုံးသည်မိုက်လျက်နားသည်ထိုင်းလျက်ကိုယ်မျက်စိကိုပိတ်လျက်ရှိကြ၏ဟူသောစကားသည်ဤလူတို့၌ပြည့်စုံခြင်းသို့ရောက်သည်သင်တို့မျက်စိသည်မြင်သောကြောင့်မင်္ဂလာရှိ၏သင်တို့နားသည်လည်းကြားသောကြောင့်မင်္ဂလာရှိ၏ရှင်မောကုခရစ်ဝင်အခန်းကြီး၄တစ်ပိုက်ကိုထပ်ရှာဖို့ကြည့်ကြရအောင်အခန်းကြီး၄အခန်းငယ်17ကိုတော်ကသင်တို့သည်ဖျားသခင်နိုင်ငံတော်၏နည်းနည်းသောအရာကိုသိရသောအခွင့်ရှိကြ၏ပြင်၌ရှိသောထိုသူတို့မူကားမြင်လျက်ပင်အာယုံမပြုတ်ပဲမြင်၍ကြားလျက်ပင်အနက်ကိုနားမလဲပဲကြားသဖြင့်သူတို့အကျင့်မပြောင်းလဲအပြစ်မလို့ရသည့်တိုင်အောင်သူတို့အားဟောသမျှကိုဥပမာအားဖြင့်ဟောရ၏သင်တို့သည်ဤဥပမာကိုမျှနားမလျက်လျင်ဥပမာရှိသမျှတို့ကိုအဘယ်သို့နားလည်ကြမည်နည်းဒီမှာမြင်လျက်ပင်ဘယ်လိုလဲအာယုံမပြုတ်ပဲမြင်တယ်လို့ပြောခဲ့ပါတယ်ကျွန်တော်တို့ဟာယေရှုခရစ်ကိုတွေ့ရင်အလွယ်တကူအသိမဲ့ပြုပြီးတော့သူ့ခြေရင်းမှာပြက်ကိုလိမ့်မယ်လို့ထင်နေကြတယ်မဟုတ်ပါလားဒါပေမဲ့ယေရှုခရစ်ခေတ်နဲ့ဒီနေ့ခေတ်ဟာအတူတူပါပဲယေရှုခရစ်တော်ကကျွန်တော်တို့ရှေ့မှာရှိရင်တော့ပြက်ဝတ်တဲ့သူတွေရှိသလိုအဲ့ဒီလိုမလုပ်တဲ့သူတွေလည်းရှိမှဖြစ်ပြီးယူဒလူတွေဖာရိရှဲကြံပြုဆရာတွေလိုကြောက်ခဲနဲ့ပြစ်ဖို့လုပ်တဲ့သူတွေလည်းရှိမှဖြစ်ပြီးတော့နောက်ဆက်ပြီးကဲ့ရဲ့တဲ့သူတွေလည်းရှိမှဖြစ်ပါတယ်မြင်လျက်ပင်မမြင်နိုင်တဲ့သူတွေရှိသလိုအဲ့ဒီထဲမှာဝိညာဏမျက်စိပွင့်ပြီးသိမြင်တဲ့သူတွေလည်းရှိကြပါတယ်ဒီနေ့ခေတ်ဝိညာဉ်တော်နဲ့မင်္ဂလာဆောင်သူတို့သမီးကကျွန်တော်တို့နဲ့အတူရှိနေပါတယ်မျက်မမြင်တွေရှိသလိုမျက်စိကိုဖွင့်ပြီးသိမြင်တဲ့သူတွေလည်းရှိပါတယ်ဝိညာဉ်တော်နဲ့မင်္ဂလာဆောင်သူတို့သမီးရဲ့နှုတ်ကပတ်အားလုံးကကျမ်းစာထဲမှာဘုရားသခင်မိန့်တော်မူထားတဲ့စာကြောင်းတွေထက်ပိုတကောအာဏာရှိတယ်လို့ယုံကြည်ကြတဲ့သူတွေရှိသလိုသူတို့ကပြောရုံပဲပြောနေကြတာဆိုပြီးပေါ့ပေါ့ပါပါထင်တဲ့သူတွေလည်းရှိကြပါတယ်သူတို့ဟာကြားလျက်ပင်မသိတဲ့သူနားပိတ်ထားတဲ့သူတွေဖြစ်ပါတယ်မြင်လျက်ပင်မမြင်နိုင်တဲ့သူမျက်စိကိုပိတ်ထားတဲ့သူတွေဖြစ်ပါတယ်အခုကျွန်တော်တို့အားလုံးဟာမျက်စိနဲ့နားပွင့်နေတယ်လို့ထင်နေကြတယ်မဟုတ်ပါလားဒါပေမဲ့မြင်ရပြီးပွင့်တဲ့နားရှိတဲ့သူရဲ့အပြုတ်မှုဟာခြားနားပါတယ်ဘာဖြစ်လို့လဲဆိုရင်ဖျားသခင်ရှေ့မှာတရားမဲ့ပြုတ်မှုလို့မရဘူးမဟုတ်ပါလားဖျားသခင်ရှိတော်မှာအဲ့ဒီလိုလုပ်နိုင်လားအဲ့ဒီလိုစကားကိုပြောနိုင်လားအဲ့ဒီလိုအပြုတ်မှုဒါမှမဟုတ်အဲ့ဒီလိုကိုဟန်အနေထားမျိုးပြနိုင်လားမိသားစုဝင်တို့ဒီအချက်မှာပွင့်တဲ့မျက်စိရှိတဲ့သူနဲ့ပိတ်တဲ့မျက်စိရှိတဲ့သူတနည်းနဲ့ပြောရရင်မျက်မမြင်ဟုတ်မဟုတ်ဆိုတာကိုခွဲခြားနိုင်ပါတယ်နားပွင့်တဲ့သူလားနားပိတ်တဲ့သူလားဆိုတာကိုခွဲခြားနိုင်ပါတယ်ဒါကြောင့်ယေရှုခရစ်ကလွန်ခဲ့တဲ့နှစ်ပေါင်း2000တုန်းကဒီမြေကြီးကိုကြွလာပြီးငါသည်ငါခမဲတော်နဲ့တလုံးတဝတည်းဖြစ်သည်လို့မိန့်တော်မူခဲ့တာပဲဖြစ်ပါတယ်ရှင်မာကုခရစ်ဝင်အခန်းကြီး1ကိုတွားကြည့်ကြရအောင်
ရှင်မာကုခရစ်ဝင်အခန်းကြီး1အခန်းငယ်9ယေရှုသည်ထိုသူတို့၏ယုံကြည်ခြင်းကိုမြင်လျင်လက်ချေတည်သောသူအားငှသားသင်၏အပြစ်ကိုလွတ်စေပြီဟုမိန့်တော်မူ၏ထိုအရ၌ထိုင်သောကြံပြုဆရာအချို့တို့ကဤသူသည်ဖျားကိုလွန်ကျူး၍အဘယ်ကြောင့်ဤသို့ပြောရသနည်းဖျားသခင်မှတပါအဘယ်သူသည်အပြစ်ကိုလွတ်နိုင်သနည်းဟုစိတ်ထဲမှထင်မှတ်ကြ၏အပြစ်ကိုလွတ်နိုင်တဲ့အာဏာကဖျားသခင်စီမှာပဲရှိပါတယ်ဒါပေမဲ့ယေရှုခရစ်ကအခုဘာကိုလုပ်နေပါသလဲအပြစ်ကိုခွင့်လို့ပေးနေပါတယ်ဒါဆိုရင်သူကဘယ်သူပါလဲဖျားသခင်ပေါ့ရိုးရိုးရှင်းရှင်းပြောရရင်ငါကဖျားသခင်ဖြစ်တယ်ဆိုပြီးအကြေပေါင်းများစွာလူတွေရှေ့မှာတူတည်ပေးခဲ့ပေမဲ့သူတို့ရဲ့မျက်စိကပိတ်နေပြီးမျက်မမြင်ဖြစ်နေတဲ့အတွက်ဖျားသခင်ကိုအတိမတ်မပြုတ်ပဲမမှန်ကန်ကန်လက်မခံနိုင်ခဲ့ပါဘူးဖျားသခင်မှတပါအဘယ်သူသည်အပြစ်ကိုလွတ်နိုင်သနည်းဟုစိတ်ထဲမှာထင်မှတ်ကြ၏အခန်းငယ်၈သူတို့စိတ်ထဲမှာထိုတို့ထင်မှတ်ခြင်းရှိသည်ကိုယေရှုသည်မိမိဉာဏ်အားဖြင့်ချက်ချင်းသိတော်မူလျင်သင်တို့စိတ်ထဲမှာအဘယ်ကြောင့်ဤသို့ထင်မှတ်ကြသနည်းလက်ချေတည်သောသူအားအဘယ်စကားကိုတာ၍ပြောလွယ်သနည်းသင်၏အပြစ်ကိုလွတ်စေပြီဟုပြောလွယ်သလောသင်ထားလော့ကိုယ်အိယာကိုဆောင်၍လမ်းသွားလော့ဟုပြောလွယ်သလောလူသားသည်မြေကြီးပေါ်မှာအပြစ်လွတ်ပိုင်သည်ကိုသင်တို့သိစေခြင်းကထားလော့ကိုယ်အိယာကိုဆောင်၍ကိုယ်အိမ်သို့သွားလော့ဟုသင်အားငါဆိုသည်ဟုလက်ချေတည်သောသူအားမိန့်တော်မူ၏ထိုသူသည်ချက်ချင်းထား၍အိယာကိုဆောင်လျက်လူအပေါင်းတို့ရှေ့မှထွက်သွား၏ထိုလူအပေါင်းတို့သည်မိမောတူဝေခြင်းရှိ၍ဤကဲ့သို့တခါမျှမမြင်စဘူးဟုပြောဆို၍ဖျားသခင်၏ဂုဏ်တော်ကိုချီးမွမ်းကြ၏ဒီမှာလဲဖျားသခင်ဟာသူ့ကိုယ်သူဖျားသခင်ဖြစ်တယ်လို့အကြေပေါင်းများစွာသိပေးတော်မူခဲ့ပါတယ်ဒါပေမဲ့မြင်လျက်နဲ့မသိပဲကြားလျက်နဲ့ဖျားသခင်ရဲ့အတန်တော်ကိုနားမလဲတဲ့သူတွေကျွန်တော်တို့ရဲ့ပတ်ဝန်းကျင်မှာအများကြီးရှိပါတယ်အဲ့ဒီမျက်မမြင်တွေရဲ့မျက်စိကိုဖွင့်ပေးနိုင်တဲ့အာဏာကိုဖျားသခင်ကကျွန်တော်တို့စီပေးတော်မူခဲ့ပါတယ်ဒါကြောင့်ကျွန်တော်တို့ကရှာမာရိပြည်နဲ့မြေကြီးစိုးထိသွားပြီးအဖေနဲ့အမေဒီမြေကြီးကိုကြွလာတဲ့အကြောင်းကိုလူများစွာကိုသိစေပြီးတော့အဖေအမေရဲ့အတန်တော်ကိုကြားစေနေတယ်မဟုတ်ပါလားဒီနေရာမှာလာရောက်ကြတဲ့ကျွန်တော်တို့ဇီးုံမိသားစုဝင်တွေနဲ့တကဘာလုံးမှာရှိတဲ့ဇီးုံမိသားစုဝင်တွေအားလုံးဟာနားနဲ့မျက်စိပွင့်လင်းနေကြပါပြီနားနဲ့မျက်စိပွင့်လင်းခဲ့တဲ့အတွက်အခုဒီနေရာမှာအတူရှိနေကြတာပဲမဟုတ်ပါလားအေဒီဥယျာဉ်သမိုင်းကိုကျွန်တော်တို့ခဏကြည့်ရင်ဖျားသခင်ဟာသူဖျားသခင်ဖြစ်ကြောင်းကိုသားသမီးတွေကိုသိစေဖို့အတွက်အရေးကြီးတဲ့အကြောင်းအရာအနည်းငယ်ကိုအေဒီဥယျာဉ်သမိုင်းထဲမှာနှိမ့်မြုပ်ထားတော်မူခဲ့ပါတယ်ဝိညာဏမိသားစုမဟုတ်ရင်မသိနိုင်တဲ့အကြောင်းအရာတွေကိုဖျားသခင်ဟာအေဒီဥယျာဉ်ထဲမှာထိဝဲထားတော်မူခဲ့ပါတယ်ကွဲကွာသွားခဲ့တဲ့မိသားစုဝင်တွေကိုရှာဖွေတဲ့လှုပ်ရှားမှုကိုတစ်ချိန်ကကိုရီးယားမှာကျင်းပခဲ့ပါတယ်စစ်ပွဲကြောင့်ကွဲကွာနေခဲ့တဲ့မိသားစုဝင်တွေဟာဆယ်စုနှစ်ပေါင်းများစွာကြာပြီးမှပြန်တွေ့ရတဲ့အတွက်အများကြီးပြောင်းလဲသွားခဲ့ပြီးအချင်းချင်းမှတ်မိဖို့တောင်ခက်ခဲခဲ့ပါတယ်ဒါဆိုသူတို့ဟာသူတို့ရဲ့မိသားစုလားညီအကိုလားမိဘလားသားသမီးလားဆိုတာကိုဘာနဲ့ခွဲခြားခဲ့ပါသလဲသူတို့မိသားစုဝင်မဟုတ်ရင်မသိနိုင်တဲ့အကြောင်းတွေကိုဝေမျှခဲ့ကြပါတယ်သူတို့ဟာသူတို့မိသားစုဝင်မဟုတ်ရင်ဘယ်လိုမှမသိနိုင်တဲ့အကြောင်းတွေကိုဝေမျှခဲ့ကြပါတယ်ဥပမာဒီလိုပေါ့တနေ့မှာအမေကကျွန်တော်ညီမလေးကိုကြောပိုးပြီးဈေးကနေပင်လာတဲ့လမ်းပေါ်မှာခြုံလဲသွားခဲ့တယ်လဲကြတဲ့အခါညီမလေးခေါင်းကိုကြောက်တုံးနဲ့ဆောက်မိသွားလို့သူ့ရဲ့ခေါင်းမှာအမာရွတ်တစ်ခုရှိတယ်ဒီအကြောင်းကိုဘယ်သူပဲသိပါသလဲသူ့မိသားစုဝင်တွေကလွဲလို့မသိနိုင်ပါဘူးတခြားမိသားစုဝင်တွေသိနိုင်တဲ့ကိစ္စမဟုတ်ပါဘူးဒီလိုနဲ့သူတို့အချင်းချင်းရှာဖွေဖို့အတွက်သူတို့ရဲ့မိသားစုအကြောင်းတွေကိုအရေးကြီးတဲ့ကိရိယာအဖြစ်အသုံးပြုခဲ့ကြပါတယ်ကျွန်တော်တို့ရဲ့ဖျားသခင်လည်းသူ့ရဲ့သားသမီးတွေကိုရှာဖို့အတွက်ဒီလိုကိရိယာတွေကိုအသုံးပြုခဲ့ပါတယ်အဲ့ဒီထဲမှာတခုခုဒီနေ့ရှာဖွေကြည့်ကြပါစို့ကျွန်တော်တို့ဝိညာဏမျက်စိကိုဖွင့်ထားလားဒါမှမဟုတ်နေ့တိုင်းဖျားသခင်ကိုတွေ့နေရလို့အဲ့ဒါကလှုပ်ရုပ်လို့စင်လို့ပဲဖြစ်သွားတာလား
ဒါမှမဟုတ်မျက်မမြင်အဖြစ်ရှိနေခဲ့ပြီးတော့မျက်စိကိုဖွင့်ကြည့်တဲ့အခါကျွန်တော်တို့ရဲ့ရှေ့မှာရှိတဲ့သူကဘုရားသခင်ဖြစ်တဲ့ဆိုတာကိုသိမြင်ပြီးသူ့ရှေ့မှာဒူးထောက်ပြီးပြုတ်ကုတဲ့စိတ်နဲ့ဘုရားသခင်ကိုဆက်ဆံနေလားအင်္ဂလိပ်ကျမ်းစာရှင်ယောဟန်ခရစ်ရဲ့အခန်းကြီး9မှာ I was blind but now I see ဆိုတဲ့အကြောင်းကကျွန်တော်တို့ရဲ့အခြေအနေနဲ့အယံကိုတူညီပါတယ်အတိတ်တုန်းကကျွန်တော်မျက်မမြင်ဖြစ်ခဲ့ပေမဲ့အခုတော့မြင်နေရပါတယ်မျက်စိပွင့်လင်းတဲ့သူလိုမျိုးစိတ်လှုပ်ရှားမှုဝမ်းသာမှုနဲ့ဖျားသခင်ကိုယိုသေးလေးစားနေလားဒါမှမဟုတ်အသိပညာအဖြစ်နဲ့ပဲဒီလိုပဲဆိုပြီးသိယုံပဲသိနေလားဆိုတာကိုပြတ်သုံးသပ်ဖို့လိုပါတယ်ဒုတိယအချက်ကမှန်တယ်ဆိုရင်အဲ့ဒါဟာကျွန်တော်တို့ရဲ့မျက်စိမပွင့်သေးလို့ပဲဖြစ်ပါတယ်ဝိညာဏမျက်စိပွင့်နေဆိုရင်ဖျားသခင်ကိုအဲ့ဒီလိုနည်းနဲ့အစေမခံနိုင်ပါဘူးကျွန်တော်တို့ကအစေခံတဲ့ဖျားသခင်ဟာဘယ်သူပါလဲဒီနေရာမှာကျွန်တော်တို့နဲ့အတူရှိနေတယ်ဆိုတာတော့အရန်ဘုံကြီးတဲ့ကိစ္စပဲဖြစ်ပါတယ်ကျွန်တော်တို့ရဲ့မျက်စိပွင့်လာခဲ့ပေမဲ့ရိုးလို့စင်အဖြစ်နဲ့ပဲဖျားသခင်ကိုမြင်မယ်ဆိုရင်ဖျားသခင်ရဲ့မှန်ကန်တဲ့ခေါ်ဆောင်ခြင်းတော့ကိုမလိုက်နိုင်ပါဘူးမနစ်ကအထိမျက်မမြင်ဖြစ်ခဲ့ပြီးတော့ဒီနေ့မျက်စိကိုဖွင့်ခဲ့တဲ့သူလိုမျိုးကျွန်တော်ဟာဒီလိုလှပတဲ့ကဘာကကျွန်တော်ပတ်ဝန်းကျင်မှာရှိတယ်ဆိုတာမသိခဲ့ဘူးကျွန်တော်နေထိုင်တဲ့ဒီကဘာကဒီလိုခန္ဓာကြီးကျယ်တယ်ဆိုတာမသိခဲ့ဘူးလို့ပြောသင့်ပါတယ်အဲ့ဒီလိုစိတ်လှုပ်ရှားမှုနဲ့ဖျားသခင်ကိုအစေခံပြီးလက်ခံနိုင်တဲ့ကျွန်တော်တို့ရဲ့စိတ်ဝိညာဉ်တွေဖြစ်ကြရပါမယ်အဲ့ဒီလိုစိတ်ဝိညာဉ်ရှိခဲ့တဲ့သူတွေထဲမှာမှကနဦးအသင်းတော်ခေတုံးကဇက်ကဲဆိုတဲ့သူတယောက်ရှိခဲ့ပါတယ်သူဟာအခွန်ခံဖြစ်ပါတယ်သူဟာယေရှုခရစ်သူ့ရွာကနေဖြတ်သွားမယ်ဆိုတဲ့သတင်းကိုကြားခဲ့ပါတယ်ယေရှုခရစ်ကိုမြင်ရဖို့အတွက်လူတွေအများကြီးလာခဲ့ကြပါတယ်သူဟာအရက်ပုလို့ယေရှုခရစ်ကိုမြင်နိုင်တဲ့အခွင့်အရေးမရှိခဲ့ပါဘူးဒါကြောင့်ယေရှုခရစ်ကိုမြင်ဖို့အတွက်သင်္ဘောသဖန်းမိတ်ပေါ်ကိုတက်ခဲ့ပါတယ်ယေရှုခရစ်ကအဲ့ဒီကိုဖျက်တဲ့အခါဇက်ကဲကိုမြင်ပြီးတော့သူ့ကိုဆင်းလာဖို့မိန့်တော်မူခဲ့ပါတယ်ဒီနေ့ငါတင့်အိမ်မှာတဲခုမယ်ဇက်ကဲဟာအယံဝတ်သာပြီးတော့ဘယ်လိုလုပ်ရမှန်းမသိခဲ့ပါဘူးတခင်အခုထိကျွန်တော်ကလူတွေကိုမတရားအခွန်ကောက်ခဲ့တာတွေရှိတယ်ဆိုရင်လေးစာပြတ်ဆက်ပါမယ်တခင်အတွက်ဆိုရင်ကျွန်တော်ရဲ့ဘန္နာအားလုံးကိုဆင်းရဲသားတွေကိုဝင်မြပေးနိုင်ပါတယ်သူဟာဒီလိုစိတ်မျိုးနဲ့ယေရှုခရစ်ကိုလက်ခံခဲ့ပါတယ်ကျွန်တော်တို့ကစကဲခံစားခဲ့တဲ့စိတ်နဲ့အခုဝိညာဉ်တော်နဲ့မင်္ဂလာဆောင်သူတို့သမီးကိုလက်ခံနေပါသလားကျွန်တော်တို့ရဲ့စိတ်ထဲမှာအဲ့ဒီလိုစိတ်မျိုးမရှိဘူးဆိုရင်အခုထိကျွန်တော်တို့ဟာမျက်စိပွင့်တယ်နားပွင့်တယ်လို့မပြောနိုင်ပါဘူးစကဲလိုစိတ်မျိုးနဲ့ခရစ်တော်ရဲ့လမ်းအားလုံးကိုအပြည့်အဝလိုက်နိုင်တဲ့ကျွန်တော်တို့ဆက်ဆက်ပြည့်ရမယ်မဟုတ်ပါလားစကဲနဲ့ဂေဟာစီတင်မကတမန်တော်ပေတရုရောတမန်တော်ပေါလုပါဝိညာဏမျက်စိပွင့်လင်းခဲ့တဲ့အတွက်သခင်သည်ခရစ်တော်ဖြစ်ပြီးအသက်ရှင်တော်မူသောဖျားသခင်၏သားတော်ဖြစ်ပါ၏သူသည်ဖျားသခင်ဖြစ်တော်မူ၏လို့ပြောရင်းသူတို့ရဲ့မှန်ကန်တဲ့ယုံကြည်ခြင်းတွေကိုဝန်ခံနိုင်ခဲ့တာပဲမဟုတ်ပါလားရှင်မာသက်ခရစ်ဝင်အခန်းကြီး16အခန်းငယ်15သင်တို့လည်းငါ့ကိုအဘယ်သူဖြစ်သည်ဆိုကြသည်ဟုမေးမြန်းတော်မူလျင်ရှိမုန်ပေတရုကကိုတော်သည်ခရစ်တော်ဒီဟုသောအသက်ရှင်တော်မူသောဖျားသခင်၏သားတော်ဖြစ်တော်မူသည်ဟုလျှောက်လေ၏ယေရှုကလည်းရှိမုန်ဘာယောနသင်သည်မင်္ဂလာရှိ၏အကြောင်းမူကားအသွေးအသားသည်ဤအကြောင်းအရာကိုသင်အားဖော်ပြသည်မဟုတ်ကောင်းကင်ဘုံ၌ရှိတော်မူသောငါခမဲတော်သည်ဖော်ပြတော်မူသည်ငါဆိုသည်ကသင်သည်ပေတရုဖြစ်၏ဤကြောက်ပေါ်မှာငါအသင်းကိုငါတိဆောက်မည်ထိုအသင်းကိုမရဏနိုင်ငံ၏တကားတို့သည်မနိုင်ရကောင်းကင်နိုင်ငံတော်၏တော်တို့ကိုလည်းသင်အားငါပေးမည်သင်သည်မြေကြီးပေါ်မှာချီနှောင်သမျှသည်ကောင်းကင်ဘုံ၌ချီနှောင်လျက်ရှိလိမ့်မည်မြေကြီးပေါ်မှာဖြေလို့သမျှသည်ကောင်းကင်ဘုံ၌ဖြေလို့လျက်ရှိလိမ့်မည်ဟုမိန့်တော်မူပြီးလျင်ဒီလိုကြီးမားတဲ့ကောင်းကြီးမင်္ဂလာကိုပေးတော်မူခဲ့ပါတယ်ဝိညာဏမျက်စိပွင့်တဲ့သူကိုခွင့်ပြုပေးတဲ့ကောင်းကြီးဖြစ်ပါတယ်ဒီနေ့ကျွန်တော်တို့ဟာကောင်းကင်အဖေနဲ့ကောင်းကင်အမေကိုအဖေအမေဆိုပြီးနှုတ်ခမ်းပါးစပ်နဲ့တော့ခုန်နေကြပါတယ်ဒါပေမဲ့ကျွန်တော်တို့ရဲ့ဝိညာဏမျက်စိကိုဖွင့်ပြီးတော့အဖေနဲ့အမေကိုကြည့်ပြီးအဖေရဲ့အတန်ကိုနားထောင်ပြီးအမေရဲ့နှုတ်ကပတ်တော်ကိုနားခံနေလားဒီအကြောင်းတွေကိုတေချာပေါက်နားလည်ပြီးတော့
ဘယ်ကိုပဲခေါ်ဆောင်ကျေးဇူးတင်တဲ့စိတ်နဲ့နောက်ကိုလိုက်နိုင်တဲ့ဝိညာဏမျက်စိကြဲကြဲပွင့်တဲ့ကျွန်တော်တို့အားလုံးဖြစ်ကြရပါမယ်ဒါကြောင့်တမန်တော်ပေါလုဟာတည်ဆုံးတဲ့အထိမအိပ်ရပဲမဝတ်ရပဲမစားရပဲအေဝံဂေလိဟောပြောတဲ့ဖြစ်စဉ်ထဲမှာအခက်အခဲတွေပေးဆက်မှုတွေရှိခဲ့ပေမဲ့အဲ့ဓာတွေကိုနည်းနည်းမှခတ်တယ်လို့မမှတ်ယူခဲ့ပဲသူသည်ဖျားသခင်ဖြစ်တော်မူ၏လို့ပြောရင်းအေဝံဂေလိကိုကောင်းကောင်းမွန်မွန်ဟောပြောတဲ့ထူးချွန်တဲ့တမန်တော်တယောက်ဖြစ်လာနိုင်ခဲ့တာပဲမဟုတ်ပါလားဒီနေ့ဒီအချိန်ကတဆင့်ကျွန်တော်တို့ဟာဝိညာဏအရာပွင့်လင်းတဲ့မျက်စိကိုပိုင်ဆိုင်ကြပါစို့ကျွန်တော်တို့ဟာမျက်မမြင်အဖြစ်နဲ့ပဲရှိမနေသင့်ပါဘူးအမှန်တရားကိုသိယုံပဲသိတဲ့သူမဖြစ်သင့်ပဲသိတဲ့ဆိုရင်ဘယ်လိုအမှုအကျင့်နဲ့ဘုရားသခင်ရဲ့လမ်းကိုလိုက်သွားရမလဲဆိုတာကိုမမှန်ကန်နားလည်သင့်ပါတယ်ဘယ်နေရာကိုခေါ်ဆောင်အဆုံးထိမပြောင်းလဲတဲ့ယုံကြည်ခြင်းနဲ့ကောင်းကင်ကိုဥတည်ပြီးပြေးလွှားနိုင်တဲ့ဇီးယုံမိသားစုဝင်တွေအားလုံးဖြစ်ဖို့တောင်းဆိုချင်ပါတယ်ဒီနေ့နှုတ်ကပတ်ကိုဒီလောက်နဲ့အဆုံးသတ်ချင်ပါတယ်ဖခင်သခင်ကောင်းချီးပေးပါစေကျေးဇူးတင်ပါတယ်